အားလုံးမင်္ဂလာပါ My Lee Korea Lesson Page ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ My Lee က level 4ရဲ့ပေါ့နော် grammar လေးတွေကိုဆက်ပြီးတော့ရှင်းပြပေးမယ့်သင်ခန်းစာလေးပဲဖြစ်ပါတယ်အဲ့ဒါကတော့အားလုံးဒီစကားပြောလို့ဆိုလို့ရှိရင်ပေါ့နော်ပြောနေကြဖြစ်တဲ့ဒါတောင်မှဖေးမဲ့လဲအဲ့လိုမျိုးပေါ့နော်အဓိပ္ပာယ်လေးဖြစ်တဲ့ grammar လေးကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်ရှင်သူကတော့ဒီစကားပြောအရဆိုလို့ရှင်ပေါ့เนาะဒီadjective နဲ့သုံးတဲ့ပုံစံရှိရယ်နောက်တစ်ခုက verb နဲ့သုံးတဲ့ပုံစံရှိရယ်နောက်တစ်ခုက noun နဲ့သုံးတဲ့ပုံစံရှိရယ်ပေါ့เนาะအဲ့တော့အဲ့ဒီသုံးခုမှာဒီဒါတောင်မှပြင်မဲ့လဲဟိုအဲကိုရီးယားလိုပေါ့เนาะဘယ်လိုသတ်မှတ်ထားတယ်အဓိပ္ပာယ်ကရောဘယ်လိုသတ်မှတ်ထားတယ်ဆိုတာလေးပါပြန်ပြီးတော့ခုခွဲပြပြလေးရှင်းပြပေးသွားမှာပဲဖြစ်ပါတယ်တစ်ခုကတော့လှုပ်ရှားမှုပြကရိယာလေးကိုဘယ်လိုသုံးရမလဲဆိုတာပြောပြချင်ပါတယ်အဲ့တော့လှုပ်ရှားမှုကရိယာကိုသုံးရမယ်ဆိုလို့ရှိရင်တော့မိုင်းလေးတို့ကအပေါ်နာအောင်နာပေါ့နော်အပေါ်နာအောင်နာဖြစ်တဲ့နွန်းတဲ့သူသုံးမှာဖြစ်ပါတယ်အဲ့တော့မော့တာဆိုလို့ရှိရင်မော်နွန်းတဲ့သူစားတာတောင်မှစားပေမဲ့လည်းအထိပယ်ရတယ်ပေါ့နော်အတိတ်အနေနဲ့သုံးမယ်ဆိုလို့ရှိရင်အော့နွန်းတဲ့သူသုံးရမှာဖြစ်ပါတယ်အော့နွန်းတဲ့သူပေါ့ဥမာမော့တာဆိုလို့ရှိရင်မော်နွန်းတဲ့သူအများစားထားတာတောင်မှဒါမှမဟုတ်လို့ရှိရင်စားထားတာတော့မှဒါမှမဟုတ်လို့ဆိုစားခဲ့ပေမဲ့လေပေါ့နော်အဲ့လိုမျိုးပြီးပြီးတော့အတိတ်ကိစ္စကိုပြောမယ်ဆိုလို့ရှိရင်တော့အော့နွန်တဲ့သူကိုသုံးရမှာပဲအဲ့တော့လက်ရှိကိုသုံးမယ်ဆိုရင်နွန်တဲ့သူအတိတ်ကိုသုံးမယ်ဆိုလို့ရှိရင်အော့နွန်တဲ့သူပေါ့အဲ့တော့လက်ရှိကမော့တာဆိုရင်မော်နွန်တဲ့သူအတိတ်ဆိုလို့ရှိရင်တော့အော့နွန်တဲ့သူပေါ့နော်ဖန်နဲ့ဆိုလို့ရှိရင်မော့တာဆိုရင်မော်ကောနွန်တဲ့သူလို့ပြောတာပဲဖြစ်ပါတယ်အဲ့ဒါကတော့လှုပ်ရှားမှုပြကရိယာလေးတွေကိုရှင်းပြပေးသွားတာပဲဖြစ်ပါတယ်ခုံရပြကရိယာပေါ့နော်ခုံရပြကရိယာဆိုလို့ရှိရင်မိုင်လေးကလက်ရှိရဲ့အတိတ်ရဲ့ပေါ့အဲ့ဒါနှစ်ခုခွဲထားတယ်သူကကြတော့လက်ရှိဆိုလို့ရှိရင်အင်းတဲ့သူပေါ့နော်အင်းတဲ့သူဆိုတဲ့ဟာလေးကိုဒီပေါ်ကအပေါ့နော်အောက်ကနအင်းတဲ့သူဆိုတဲ့ grammar လေးကိုသုံးပြီးတော့အတိတ်အကြောင်းပြောမယ်ဆိုလို့ရှိရင်အော့နွန်တဲ့သူအော့နွန်တဲ့သူအဲ့ဒီတဲ့သူကကြာနည်းနည်းလေးတော့ခက်တယ်ပေါ့နော်ဥမာလှုပ်ရှားမှုပြကရိယာကိုသုံးမယ်ဆိုလို့ရှိရင်ဘာလဲခုံရင်ပြကရိယာကိုသုံးမယ်ဆိုလို့ရှိရင်ဘာလဲကိုအရင်ဆုံး꿰ပြသိရမှာပေါ့နော်အဲ့တော့လက်ရှိပစ္စုပန်ကိုသုံးမယ်ဆိုလို့ရှိရင်ဘာလဲဆိုတာကြတော့အန်တဲ့သူပေါ့ဥမာဘာပုတာဆိုလို့ရှိရင်ဘာပန်တဲ့သူဘာပုတာအောက်မှာအတန်ပါရတဲ့ဘာပန်တဲ့သူလို့သုံးမှာပဲဖြစ်ပါတယ်အဲ့တော့အတိတ်ဆိုလို့ရှိရင်တော့အော့နွန်တဲ့သူနွန်တဲ့သူအတိတ်ကတော့အတူတူပဲခုနလှုပ်ရှားမှုဟာလည်းအော့နွန်တဲ့သူပဲဒီခုံရပြကလည်းအော့နွန်တဲ့သူပဲဆိုတော့ဒီအတိတ်ဆိုရင်များသောအပြင်မိုင်းလေးတော့အပေါ်နာအောင်နာနွန်တဲ့သူသုံးတာများတယ်ပေါ့နော်အားလေးကိုပြပြချင်ပါတယ်အဲ့တော့ဘာပုတာဆိုလို့ရှိရင်တော့ဘာပတ်နွန်တဲ့သူဘာဘာပုတာဆိုအတိတ်နဲ့ပြောမယ်ဆိုလို့ရှိရင်တော့စကားပြောရင်ဘာပါရောအဲ့ဒါဘာပုနန်တဲ့သူအဲ့လိုမရှိဘူးဘာပနန်တဲ့သူအမရိဘာပနန်တဲ့သူဘလောက်ပဲအလုံးများခဲ့ပေမဲ့လည်းဘလောက်ပဲအလုံးများနေပေမဲ့လည်းပေါ့နော်အဲ့လိုမျိုးပြောတာပေါ့ဖြစ်ပြီးသားတဲ့အတိတ်ကိုဘာပနန်တဲ့သူအဲ့တော့များသောအဖြစ်အာအော့အပေါ်နာအောင်နာနန်တဲ့သူသုံးပါတယ်အဲ့တော့ဒီခုံရပြမှာဆိုလို့ရှိရင်တော့အပေါ်အောက်ကနာပေါ့နော်အန်တဲ့သူရဲ့နောက်ကနန်တဲ့သူရဲ့ဆိုတဲ့ grammar လေးရှိပါတယ်နောက်တစ်ခုကနောက်တစ်ခုကတော့ဒီနန်းဒဲတို့ပေါ့နော်ဒီဒဲတို့ကို noun နဲ့သုံးမယ်ဆိုလို့ရှင်ဘယ်လိုပုံစံလေးတွေပြောမလဲဆိုတော့ရှင်းပြချင်ပါတယ်အဲ့ဒါကတော့ noun နဲ့သုံးမယ်ဆိုလို့ရှင် in ဒဲတို့ in ဒဲတို့ဥမာចောင်းsorry ចောင်းသားလို့ပဲပြောပါမယ်နော်လောလောဆယ်ចောင်းသားဆိုလို့ရှင်ចောင်းသားဖြစ်ပေမဲ့လည်းចောင်းသားဖြစ်တာတောင်မှအဲ့လိုပြောမယ်ဆိုလို့ရှင်တော့hasing in ဒဲတို့ hasing ဆိုတာចောင်းသားပေါ့နော်အဲ့တော့ noun နဲ့သုံးမယ်ဆိုရင် in ဒဲတို့လို့ပြောတာဖြစ်တဲ့အတွက် hasing in ဒဲတို့လို့ပြောပါမယ်အဲចောင်းသားဖြစ်ပေမဲ့လည်းចောင်းသားဖြစ်တာတော့မှအဲအဲ့လိုမျိုးလေးလည်းပြောလို့ရတယ်လို့နောက်တစ်ခုကဒီအဲ့ဒီ in there သူကကြတော့လက်ရှိအခြေအနေကိုပြောတဲ့အခါမှာသုံးတယ်ပေါ့နော်နောက်တစ်ခုကအတိတ်နဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီ noun ကကြတော့ i ought your nun there လို့ခွဲပြီးတော့မှတ်ထားပြရမယ်ပေါ့နော် i ought your nun there အဲ့တော့ तू ကကြတော့ i ought your nun there သူပေါ့နော် तू ကကြတော့ဥမာအဆိုတော်ပေါ့အဆိုတော်ဆိုလို့ရှိရင်ခါဆိုအဆိုတော်ဖြစ်တာတောင်မှဒါမှမဟုတ်ဆိုလို့ရှိရင်အဆိုတော်ဖြစ်တာတောင်မှဒါမှမဟုတ်လို့ရှိရင်အဆိုတော်ဆိုပေမဲ့လေအဆိုတော်ဆိုပေမဲ့လေဆိုတော့ဒါကတော့အတိတ်နဲ့ပြောမယ်ဆိုတော့ i ought ဒါမှမဟုတ်လို့ရှိရင်ယွန်နန်တဲ့တို့အဲ့လိုပုံစံလေးပေါ့နော်ဒါဆိုလို့ရှိရင်ခါဆူးယွန်နန်တဲ့တို့အဆိုတော်ဖြစ်တာတောင်မှအဲ့လိုမျိုးလေးပြောတာပဲဖြစ်ပါတယ်အဲ့တော့နောက်နဲ့ပတ်သက်ပြီးတော့လက်ရှိချိန်နေသုံးမယ်ဆိုလို့ရှိရင်တော့ in there တို့ဆိုလို့ရှိရင် hasing in there တို့အဲ့လိုပြောပါတယ်ဒါမှမဟုတ်လို့ရှိရင် gasu in there တို့အဲ့လိုပေါ့နော်ဆုံစင်းနင်းဆိုစင်းနင်း in there တို့အဲ့လိုမျိုးလေးလည်းပြောပါတယ်သူကတော့အသက်ပါနဲ့မဆိုင်ဘူးเนาะနောက်တစ်ခုအတိတ်ဆိုလို့ရှိရင် i ought ဒါမှမဟုတ်လို့ရှိရင် yo nun there တို့ဆိုတော့မှတ်ထားခွဲပြီးတော့မှတ်ထားပြီးလို့ရှိရင်တော့ပို့ပြီးတော့လွယ်ပေးလွယ်လိမ့်မယ်ပေါ့เนาะ
အဲ့ဒါကြောင့်ဟိုမိုင်လေးအပေါ်မှာရေးပေးထားတဲ့စာလေးတွေကိုပဲပြန်ပြီးတော့ခုတ်ခဲပြပြလေးဖတ်ပြီးတော့မှဒီဗီဒီယိုလေးကိုကြည့်တာပို့ပြီးတော့လွှဲမယ်လို့ထင်ပါတယ်။ဒါဆိုလို့ရှိရင်ဒီ grammar လေးတွေနဲ့စကားပြောဒီ grammar လေးတွေနဲ့ဒီဘောနော် verb လေး adjective လေးနဲ့တွဲပြီးတော့မိုင်လေးစကားပြောပုံစံလေးတွေကိုရှင်းပြသွားကြပါမယ်ရှင်။ထမအူဆုံးစကားပြောလေးရတော့အလုံညာနေတာတော့မှဒါမှမဟုတ်လို့ရှိရင်အလုံညာပြီမယ်လဲဒီလိုမျိုးလာပြီလို့ကျေးဇူးတင်ပါတယ်ကိုကအိမ်မှာအလူလုံးလို့ဖိတ်တာပဲပြေဒါမှမဟုတ်လို့ဆိုလို့ရှိရင်ကုမ္ပဏီလုံးကိစ္စနဲ့ပေါ့နော်ပြောချင်လို့တကူတကားဖိတ်ထားတာကိုအဲ့ဒီလိုကရောက်လာတဲ့အတွက်ကျေးဇူးတင်တဲ့စကားပြောချင်တဲ့ခါကြလို့ရှိရင်အလုံညာနေတာတော့မှဒီလိုမျိုးလာပြီလို့ကျေးဇူးအများကြီးတင်ပါတယ်အဲ့လိုပြောချင်တာပေါ့အဲ့တော့အလုံများတီကိုကြတော့ဘာပုတ်တာအဲ့တော့ခုနမှလေးပြောသွားတယ်ဘာပုတ်တာဆိုလို့ရှိရင်ဘာပွန့်တယ်တို့လို့ပြောတာဒါပေမဲ့ဒီမှာကြတော့ရင်ကျေးစွာသုံးမှာဖြစ်တဲ့အတွက်ကိုကိုထက်စီနီယာကြားတဲ့လူပေါ့နော်ရင်ကျေးစွာဝါအဖြစ်ကြီးတဲ့လူကိုရင်ကျေးစွာသုံးမယ်ဆိုလို့ရှိရင်ရှီထက်ရမယ်လို့ပြောချင်ပါတယ်အဲ့တော့ဘာပုရှင်တဲ့တို့ဘာပုရှင်တဲ့တို့이렇게와주셔서감사합니다အဲ့လိုပြောလို့ရပေါ့နော်နောက်တစ်ခုကယာဒီဥဒူအေးနေတာတောင်မှဒါမှမဟုတ်လို့ဆိုလို့ရှိရင်ယာဒီဥဒူအေးပေမဲ့အေးနေပေမဲ့လဲပေါ့နော်အပြင်မှာအာကစားလုပ်နေတဲ့လူတွေကများတယ်အဲ့ဒါဘယ်လိုပြောမလဲဆိုတော့ယာဒီဥဒူကိုနာစီကချူတာကိုမိုင်းလေးတို့ကအေးနေတာတောင်မှလို့ပြောတာပြောချင်တာဖြစ်တဲ့အတွက်ချူအွန်းတယ်တို့လက်ရှိကိုပြောမှာပေါ့နော်အဲ့တော့နာစီကချူအွန်းတယ်တို့ချူအွန်းတယ်တို့밖에서운동하는사람들이많아요예를들면날씨가추운데도운동밖에서운동하는사람들이많아요야디우루에니다라고막အပြင်မှာပေါ့နော်အကစားလုပ်နေတဲ့လူတွေကများတယ်ဆိုတဲ့အဓိပ္ပာယ်လေးပဲဖြစ်ပါတယ်ရှင်ဒီမှာချွတ်တာကိုသုံးသွားဖြစ်ပါတယ်အေးတယ်ပူတယ်ဆိုတာခုံရင်ပြပေါ့နော်အဲ့ခါကျတော့မိုင်းလေးတို့ကဒီအောက်ကနားလုံးထဲရှိတဲ့ဒေသူသုံးမှာဖြစ်တဲ့အတွက်ချူဥအဲ့ဒီချူချူတာဒီပြောင်းတဲ့ပုံစံရှိရပါတော့ချူအွန်းတဲ့တို့လို့ပြောတာပဲဖြစ်ပါလေရှင်နောက်တစ်ခုကတော့ထမင်းကိုအများကြီးပေါ့နော်စားခဲ့တာတောင်မှဒါမှမဟုတ်စားခဲ့ပေမဲ့လည်းအဲ့လိုပေါ့နော်ထမင်းကိုအများကြီးစားခဲ့တာတောင်မှဒါမှမဟုတ်ထမင်းကိုအများကြီးစားခဲ့ပေမဲ့လည်းဗိုက်စားတယ်အဲ့လိုပြောမယ်ဆိုလို့ရှင်တော့ဘာပုမာနီမော်ဂွန်တဲ့တို့ဘယ်ကကိုဖိုက်ရောပြောပြရမယ်ထမင်းကိုဘာပုအများကြီးမာနီစားခဲ့တာတောင်မှမော်ဂွန်တဲ့တို့စားခဲ့ပေမဲ့လည်းမော်ဂွန်တဲ့တို့ဖိုက်ကစားတယ်ဘဲကကိုဖားရောလို့ပြောတာဖြစ်ပါတယ်ဒီမှာမိုင်လေးတို့ကမော့တာပေါ့နော်မော့တာစားသည်ဒါပေမဲ့ဒီမှာကြတော့မိုင်လေးတို့ကဒီလှုပ်ရှားမှုပြကိရိယာဆိုလို့ရှင်မိုင်လေးတို့အတိတ်နဲ့လက်ရှိနဲ့ကိုလည်းအရှိမရှင်းပြထားပြီးသားပေါ့နော်အဲ့ဒီခါကျတော့အတိတ်ကိုပြောမှဖြစ်တဲ့အတွက်မော်ဂွန်တဲ့တို့စားတာတောင်မှဘဲကကိုဖားရောဟုတ်ပြီနော်ဘိုက်ကစားတယ်ဆိုတဲ့အတိတ်ပဲလေးပဲဖြစ်ပါတယ်ရှင်နေထိုင်မှုကုန်ကြစရိတ်ကိုချွေတာသုံးနေတာတောင်မှလာစဉ်ပတ်စံကမလောက်ဘူးအဲ့ဒါကိုပြောမယ်ဆိုလို့ရှိရင်တော့ဆိုင်ဝါဘီရ်အကျော်စနန်တဲ့တို့မေတာတိုနီဘူချုခေရဘူချုခါတာဆိုတော့မလုံမလောက်ဖြစ်တာပေါ့နော်ဘူချုခေရမလုံမလောက်ဘူးမလောက်ဘူးပေါ့နော်အဲ့လိုပြောတာဖြစ်ပါတယ်ဒါဆိုရင်အကျော်စတာကချွေတာသုံးတယ်ပေါ့အဲ့တော့အကျော်စနန်တဲ့တို့ပေါ့နော်အောင်တာပေါ့နော်အကျော်စနန်တဲ့တို့ချွေတာသုံးနေတာတောင်မှပတ်စံကမလောက်ဘူးအကျော်စနန်တဲ့တို့သုံးမှာပဲဖြစ်ပါတယ်ကြတော့ရှစ်တာဆိုတာလွယ်ကူသည်စကားပြောလို့ရှိရင်တော့ရှွေဝဲရောအော်ရှွေဝဲရောလွယ်တယ်ပေါ့နော်ဒါပေမဲ့ဒီမမိုင်လေးကမေခွန်းကလွယ်တာတောင်မှပေါ့ဒါမှမဟုတ်လို့ရှိရင်မေခွန်းကလွယ်ခဲ့ပေမဲ့လေလွယ်ပေမဲ့လေပေါ့နော်အခုဒီဟာကြတော့စာမွေးဖြေတာကိုပြီးသွားတဲ့အတိတ်ပုံစံပြောမှဖြစ်တဲ့အတွက်မိုင်လေးကအတိတ်နဲ့ပြောမှာပေါ့နော်မေခွန်းကလွယ်ပေမဲ့လေစာမွေးကိုကောင်းကောင်းမဖြေနိုင်ခဲ့ဘူးအဲ့ဒါကိုဘယ်လိုပြောမလဲဆိုတော့မွန်ချေကရှိဝနန်တဲ့တို့မေကွန်ကလွယ်ပေမဲ့လည်းရှိုမွန်ဆာမွေးကိုဂျာမိုဘတ်ဆာရောကောင်းကောင်းမဖြစ်နိုင်ခဲ့ဘူးပြောပြပါအောင်မယ်မေကွန်ကလွယ်ပေမဲ့လည်းဆာမွေးကိုကောင်းကောင်းမဖြစ်နိုင်ခဲ့ဘူးအဲ့ဒါကိုပြန်ပြောပါမယ်မွန်ချေကရှိဝနန်တဲ့တို့ရှိုမွန်ဆာမွေးကိုဂျာကောင်းကောင်းမိုဘတ်ဆာရောမဖြစ်နိုင်ခဲ့ဘူးလို့ကောင်းကောင်းမကြည့်နိုင်ခဲ့ဘူးလို့မရှိဘူးစကားပြောပါလေအဲ့တော့ဂျာမိုဘတ်ဆာရောကောင်းကောင်းမဖြစ်နိုင်ခဲ့ဘူးဆိုတဲ့စကားပြောလေးဖြစ်ပါတယ်ရှင်ဆိုလို့ရှိရင်ဒီလောက်ရှင်းပြသွားတဲ့ grammar လေးကိုနားလည်မယ်လို့မျှော်လင့်ပါတယ်ပြောချင်တာကတော့ဒီလှုပ်ရှားမှုကိရိယာခုံရင်ပြကိရိယာနောက်တစ်ခုကတော့ noun လက်ရှိအတိတ်အဲ့ဒါတွေကိုရုံလုံးခွဲပြပြသိပြီးမှဒီ grammar လေးပေါ့နော်ကိုလေ့လာတာပို့ပြီးတော့လွယ်ပါလိမ့်မယ်အဲ့တော့မိုင်လေးကတော့အချိန်တူလေးဖြစ်တဲ့ဒီဗီဒီယိုလေးပဲပြပြနိုင်တာဖြစ်တဲ့အတွက်စာအုပ်တွေဝယ်ပြီးတော့ကိုယ်တိုင်များများလေ့ကျင့်ခံလုပ်မှတော့ပို့ပြီးတော့လွယ်ကူလိမ့်မယ်ပေါ့
အလုံးများနေတာတော့မှအလုံးပြောရှင်နေဆိုလို့ရှိရင်ဘာပွင့်ရှင်တဲ့တို့အလုံးများနေတာတော့မှပေါ့နော်ဘာပွင့်တဲ့တို့ဘာပွင့်တဲ့တို့ရှိသွားကြရင်ကြီးစွာထဲတာလीအဲ့ကကြတော့ဘာပွင့်တဲ့တို့အလုံးများနေတာတော့မှဒါမုံနောက်ခုကကြတော့အဆက်ခဲ့တာတော့မှဒါမုံလို့ရှိရင်ဆက်ခဲ့ပြင်မဲ့လဲအဲအဲ့လိုပြောမယ်ဆိုလို့ရှိရင်မောက်ကွန်းတဲ့တို့နောက်ခုကကြတော့ပြင်ပန်းနေပြင်မဲ့လဲပြင်ပန်းနေတာတော့မှဒါမုံဆိုလို့ရှိရင်ဖီကွန်းဖီကွန်းတဲ့တို့ဖီကွန်းတဲ့တို့ဒါမုံဆိုလို့ရှိရင်အေးနေတာတော့မှချူအန်တဲ့တို့အဲ့လိုမျိုးလေးပေါ့အကက်စနက်အချွေတာတုံးနေတာတော့မှအာကီယာစန်တန်တဲ့တို့အဲ့လိုမျိုးလေးတွေနောက်တစ်ခုကလွယ်ဓာတောင်မှလွယ်ပေမဲ့လည်းရှူဝန်တဲ့တို့အဲ့တော့မြင်းများလေးလေးချင်းမှဒီ grammar လေးကကို့အတွက်အပို့ပြီးတော့စကားပြောတဲ့ခါကြောက်လို့ရှင်လွယ်ကူမှာပေါ့နော်အဲ့တော့ my definition ရှင်းပြသွားတဲ့ grammar လေးကိုနားလည်မယ်လို့မျှော်လင့်ပါတယ်ရှင်အဲ့တော့ grammar လေးတစ်ခုနဲ့တစ်ခုအမိုင်လေးကျမရေးချောက်ဒါမို့ပေါ့နော်ဒီအလုပ်ကိစ္စချောက်အဲ့လိုပြက်လက်ထားလေးရှိလို့ရှင်ပြပိသား grammar လေးတွေနဲ့လေ့ကျင့်ပြီးတော့ပေါ့နော်အာများများလေ့ကျင့်ပြီးတော့အာကြည့်ပေးပါအဲ့တော့ဒီနေ့ဗီဒီယိုလေးကိုဒီလောက်ပဲရှင်းထားလိုက်ပါတော့မယ်ကြည့်ပေးတဲ့လူတွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုလို့ရှင် like and share လေးလုပ်ပေးပါလို့တောင်းဆိုပါရစေအားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်တာတာ